ออสเตรเลียနဲ့တိုက်ရိုက်ချိတ်ဆက်ထားတဲ့စင်ကာပူကအကြောင်းဝဲတစ်ခုဖြစ်တဲ့ James Cook University ရဲ့ပညာရေးပြပွဲကိုနိုဝင်ဘာ15ရက်နေ့ကရန်ကုန်မြို့ဖက်ခရာရဲ့ဟိုတယ်မှာကျင်းပခဲ့ပါတယ်။ဒီအကြောင်းကိုတက်တဲ့သူတွေကိုออสเตรเลียကတိုက်ရိုက်ဖွင့်ပေးမှာလား။ Business, ID, Psychology နဲ့အခြားဘာသာရပ်တွေသင်ကြားပေးနေပြီးဘွဲ့ဂျုံနဲ့ဘွဲ့လွန်ဒီဂရီတွေယူနိုင်တဲ့ James Cook University ရဲ့ပညာရေးပြပွဲကို Advanced Technology and Solution နဲ့ပူးပေါင်းပြီးပြသနေတာဖြစ်ပါတယ်။နိုင်ငံသားမှာပညာသင်ခြင်းနဲ့မြန်မာကျောင်းသားတွေအတွက်တဲ့င်းအချက်လက်အစုံလင်ပေးတင်တာကြောင့်အခုလိုပြပွဲလုပ်တာဖြစ်ပြီးသူတို့ကျောင်းဟာဩစတေးလျမှာ2ကျောင်းစင်ကာပူမှာ2ကျောင်းရှိတယ်လို့ပြောပါရယ်ကျောင်းဝင်ခွင့်အတွက် IELTS 6မှတ်ရပြီးစေတန်းအောင်ထားပြီးသားသူတွေဖြစ်ရမှာဖြစ်သလို IELTS 6မှတ်မရသေးရင်အင်္ဂလိပ်စာသင်တန်းတွေတက်ပြီးဆက်သွင်းနိုင်တယ်လို့ကက်သရင်းထိုက်ကပြောပါရယ်ပထမတော့အဓိက requirement ကရှိတဲ့ကျောင်းသားတွေကသူတို့စေတန်းအောင်ပါမယ်။နောက်ပြီးရဲ့ solution IS ပေါ့နော် IS 6ကိုပါတယ်။ IS 6ရမှာဒီကျောင်းသားအကြောင်းကိုချိန်ရတယ်။တကယ်လို့ကျောင်းသားတယောက်က IS ကို frequent ဖတ်လို့ပဲရတယ် solution ကျွန်တော်တို့ဆင်မှာ English ကိုပဲရှိတယ်။သူတို့ရဲ့ level အရကျွန်တော်တို့ English သူတို့ English level ရပါတော့ English လောက် class level လေးကိုပြင်ပါတယ်။အဲ level လေး English program လေးကိုတက်ပြီးမှသူတို့ train ချင်တဲ့ program ကိုတွန်းရပါတယ်။ Australian national level solution ဆင်ဘာလေးကောစတာဆိုစင်မတ်တဲ့နည်းနဲ့သူတို့အော်စတြေးလျဘွေရလေရမယ်ကိုယ်နိုင်ငံနဲ့နည်းနာကိုတက်လို့ရမယ်ပထမဆုံးသားတွေပြောမြန်မာကျောင်းသားတွေနဲ့ဆိုရင်စင်မနေကတကယ်ကိုကောင်းနေနေတခုဖြစ်တယ်ပေါ့နော်မြန်မာကျောင်းသားတွေအတွက် business ဘွေကခေစားပြီးဘွေကျူအတွက်နှစ်နှစ်ဘွေလွန်အတွက်တစ်နှစ်တက်ရမှာဖြစ်တဲ့အကြောင်းစင်ကာပူမှာကျောင်းတက်ရတာမို့နေထိုင်စရိတ်သက်သာပြီးအော်စတြေးလျရဲ့ဘွေကိုရမှာဖြစ်တယ်လို့ဆိုပါတယ်ဒီစင်ကာပူပညာရေးပြပွဲမှာပူးပေါင်းပါဝင်တဲ့ Advanced Technology and Solution Company ကတော့ကြောင်းလျှောက်တဲ့ကိစ္စနဲ့လိုအပ်တဲ့စာရွက်စာတမ်းတွေအပြင်ကျောင်းဝင်ခွင့်ရပြီးနောက်နေထိုင်ရေးကိစ္စတွေကိုဝန်ဆောင်မှုပေးနေတယ်လို့ပြောပါရယ်။နိုင်ငံသားမှာပညာသင်ရတဲ့အတွက်ယဉ်ကျေးမှုအစုံနဲ့ထိတွေ့ရတယ်လို့ပေါင်းသင်းဆက်ဆံရေးနဲ့ကိုယ့်ခြေောက်ပေါ်ကိုယ့်ရဲ့တည်နိုင်မှုဆိုတဲ့အားသာချက်တွေရှိတယ်လို့ကိုမျိုးတီဟာကပြောပါရယ်။ကိုယ့်ရဲ့ယဉ်ကျေးမှုနဲ့စီးပွားရေးကိုလည်းမျှဝေနိုင်တယ်လို့ဆိုပါရယ်။နိုင်ငံသားမှာတက်တဲ့အတွက်ပထမအားသာချက်ကတော့ကျွန်တော်တို့ကတော့မာဒီကာချာလို့ခေါ်တဲ့ကျောင်းသားတွေအနေနဲ့ကမ္ဘာလုံးမှာရှိတဲ့ကျောင်းသားတွေနဲ့ထိတွေ့နိုင်တယ်။ပြီးတဲ့အခါကျရင်နောက်တစ်ခါတော့သူတို့ရဲ့ networking လို့ခေါ်တာပေါ့နော်။သူတို့ရဲ့ဒီပေါင်းတဲ့ဆက်ဆံရေးအနေနဲ့ကမ္ဘာလုံးမှာရှိတဲ့ဥပမာ Asia ဘက်မှာပဲဖြစ်ဖြစ် Europe ဘက်မှာပဲဖြစ်ဖြစ် America မှာပဲဖြစ်ဖြစ် England မှာပဲဖြစ်ဖြစ်ဒီကကျောင်းသားတွေကိုလည်းသူတို့ထိတွေ့ဆက်ဆံပြီးတော့သူတို့နိုင်ငံရဲ့ယဉ်ကျေးမှုသူတို့နိုင်ငံရဲ့စီးပွားရေးသူတို့နိုင်ငံမှာတော့ဘယ်လိုမျိုးတွေရှိတယ်ဆိုတာကို sharing လုပ်ပေးနိုင်တယ်။